တော့မဲ့နဲ့ကိုလည်းလုပ်တယ်များလည်းလုပ်တယ်များဟင်းမဲ့တက်တယ်နော်ဦးကလည်းအေးလုပ်တယ်များတယ်လေသူတို့အေးဟုတ်ကဲ့ကလစ်တကယ်ယူမှာတကယ်ယူမှာဗောဟုတ်ကဲ့အဲ့ဒါကိုပေါင်းဆက်ပြလိုက်မယ်နော်ဟုတ်ကဲ့အေးဟယ်လိုတင်ငင်းအေးငါပဲငါပဲအေးငါဟိုတယ်တော့ကမ်းမာရတဲ့ကားလေးစီပါနောက်ဆုံးပေါ်ပြင်းလို့ဆုပ်ပေါ်တယ်စီပါနော်ဘလောက်ပဲစီးဖြစ်ဖြစ်နင်းအကုန်လုံးနင်းကြတလောင်းကပို့လာခဲ့โอเคโอเคตังเงินเนาะอ่ะสินดาวะเนาะโอเคโอเคอาจารย์อู้ก็ชิดาอู้ก็บัวยาวๆคลีนนี่ไปดอมาไม่ผิดทาวเนาะติจาเนาะติจาโอเคจ้าๆเปลี่ยนมาดิล่ะจ้าๆมิถะเนี่ยไม่ก้าวมาล่ะบาผิดเลยโหนี่ซ่าละมาแล้วเนี่ยเดี๋ยวไปแพ้ช่องมาจ้ะเนี่ยยืนบักตกวุ้ยตกวุ้ยအကုန်ကောင်းပြီလေပါကောင်းပြီငါမပေးနိုင်ဘူးအော်ခမရမို့လို့ပြောဆိုတယ်ကျွန်တော်တော့ချုံတာပါမှာအိုးပြောထွက်ရမယ်လေမဘေးလူတွေလည်းအားနာအောင်မရှိလို့ရှိမင်းတို့တော့ဘူးခေါင်းဆက်လာပါလားဒီခါအဲ့နေချာဝယ်ခိုင်းလိုက်မယ်ဟယ်လိုဦးရတယ်အဲဦးခွေးနဲ့ဝယ်ပေးထားတဲ့ပြန်ကားကြီးတစ်ချက်ရောင်းပြီးတော့ပတ်စံတစ်ချက်လောက်ပြီးပတ်စံလို့လို့နော်ဦးလာဖဲကဦးလေမသိဘူးဆရာလျှောက်တယ်ဒါပဲဟယ်လိုဟယ်လိုအေးဘေဘီလာโอ้สั่นแล้วคุณโดก็เนี่ยอุบิดาคุณโดนี่ตะเฉ็ดหลอกยอมมีอุปะสะตะเฉ็ดหลอกปูไปอ่ะฮะบ่แลอุบาน้ําไม่แห่อุบาเสียได้ล่ะช่องเนี่ยแหละแกอะสิไม่เปียกอู้สุแล้วเย็ดดอกดิมาเบลูดิอ้าน่ะโดโดโดแกซ่าแมวายซ่าแมလာဟုတ်ကဲ့ကျွမ်းပါရှိကျွမ်းပါဟိုကမ္ဘာဘာဖြစ်စားစီးလို့လဲရှင်ဒါဦးလို့အဲ့လားဟုတ်ကဲ့ရှင်ဒီတပတ်တော်တွင်ဒီအိမ်ကနေဖယ်ပေးရှင်ဘာဖြစ်စားနေဖယ်ပေးဒါကျမတို့ရဲ့အိမ်ကဘာဖြစ်ဖြစ်ထူးထူးမပြောချင်းဒီမှာစာချုပ်နော်နေရောက်ကြဖယ်ဆုံးပြီးတော့အကောလုံးကစီမှာပေါင်လာတာအိမ်ကြီးရောခြံကြီးရောအကုန်ဆုံးပြီးဘော်ဒီစာရအစအုံမဒီရစအုံဆုံးနေဒီမှာဒီအိမ်ကဆုံးပြီးအဲ့ဒါကြောင့်ဝင်လို့ဒီပတ်တော်တွင်ဖယ်ပေးโอ้โอเคโอเคโอเคได้ไปจ้ะคุณเนี่ยไม่ไหวเดี๋ยวจ๋าแล้วจมารู้ไอ้ตั้งเหมเนี่ยไอ้อะบ่าดิเนี่ยนะบ่าดิเปียวอ่ะแหละบ่าดิชอบด่าเปียวซะไม่มาပြောတော့ညောင်ကြားရဲ့ဘာလို့ရှောက်တာလဲ။ညာ။ညောင်ကြား။ကျမမေးတော့ဖြစ်အောင်လေ။ရှစ်ပါးတွေလောက်နေလဲ။ဟမ်။ကျမနားမလဲတော့ရှစ်ပါးတွေလောက်နေလဲ။ကျမမသိတော့ဘူး။ကျမဖြေစမ်း။ဖြေလို့ပြောနေတာမကြားဘူးလား။ဟုတ်တယ်။ဟောကြားတော့ဖဲချုံသွားတယ်ညောင်ကြား။ဖဲချုံသွားရှိမှဘာမှမရှိတော့အိမ်ရောရှောင်းကုမ္ပဏီရောဘာမှမရှိတော့ဘူး။ရှစ်ပါးလို့အဲ့လိုမျိုးရက်ဆက်ရတယ်။ကျမတို့ဘယ်မှာသွားနေရမှာလဲ။အခုအိမ်လည်းမရှိအခြံလည်းမရှိအကုန်လုံးမရှိတော့ဘူးလေ။ဘာမှပိုင်ဆိုင်မှုတွေမရှိတော့ဘူး။ကျမတို့ကမတော့နဲ့ပြောစမ်းရှင်းပြော။ရှင်ကျမရဲ့အဖြစ်ကိုစော်ကားတယ်။ကျမမှရှင်ဖြစ်လိုက်ရတာ။ရှင်လောင်းကစားလောက်တာလည်းကျမသိတယ်။ရှင်မိန်းမရှုပ်တာလည်းကျမသိတယ်။ကျမခွင့်လွှတ်ပေးထားတယ်။ကျမရှင်ဖြစ်လို့ရှင်သိလား။အ
ခုကျမတို့ဘောဘယ်လိုမျိုးပြည့်သွားပြီလဲဘယ်လိုမျိုးနေရအောင်မလဲဟမ်ရှင်ကျမအဲ့လားတော့လောက်ရလာလားရှင်ကျမမတနာဘူးလားယင်ယောက်ျားယင်ကျမတို့ဘယ်လိုဆက်လုပ်ကြမလဲကျမတို့ဘယ်လိုဆက်လုပ်ကြမလဲယောက်ျားပြီးခဲ့တာလည်းပြီးခဲ့ပြီဖြစ်ခဲ့တာလည်းဖြစ်ခဲ့ပြီဆိုတော့လေအဲ့ဒါတွေထားလိုက်တော့เนาะအခုလေမိမမလေးလက်ဝဲရတနာလေးရှိရသေးလားအဲ့ဒီလက်ဝဲရတနာလေးထုခွဲရောက်ချပြီးတော့မိမနဲ့ယောက်ျားနဲ့လေဘဝတစ်ခုတည်ဆောက်ကြမယ်เนาะကျန်ပြီပြီအမေစဉ်းကြီးမှုရှိပြီအောင်တင်ကစီချန်တော့ထားမယ်အကြဆူမိုက်ထားတယ်မလုပ်တော့ဘူးအကြနေတယ်အကြကောင်တယောက်နေတယ်တသက်မစီချန်တော့ได้ไงนะฮะเกียร์เดียวอ่ะนะ